ခမဆမနဲ့တန်ဒီပါကြပါအဲ့လေဆိုလက်ပါအမောကုန်လက်ပါအမကဆာခမီတူကောနဲ့တော်သက်သာသာတဲ့တဲ့ပါကာဇာနိုင်နာမေပခတ်တော့ဘာလို့ကောပောကမခန်ခန်ဒီမာတာကမမနမနောစီဖောကမရည်